စီးကျိုသွေးကျိုယောဂဖြစ်ပွားတဲ့နှုံမြင့်တက်လာပြီးဆယ်ယောက်မှနှစ်ယောက်နှုံဖြစ်ပွားနေလို့သတိပြုနိုင်ဖို့အသိပညာပေးဟောပြောတာတွေလုပ်နေတယ်လို့မြန်မာနိုင်ငံဆရာဝန်အသင်းတာဝန်ရှိသူကပြောပါတယ်မေးစုသတင်းပေးပို့ထားပါတယ်ရှင် စီးချိုသွေးချိုယောဂကအသက်အရွယ်မရွေးဖြစ်တတ်ပေမဲ့အသက်40ကျော်လာတဲ့သူတွေအနေနဲ့အဖြစ်များလာတယ်လို့ဆိုပါတယ်ဒီယောဂကနေထိုင်စားသောက်မှုပုံစံအမှားယွင်းတာနဲ့ကိုယ်လက်လှုပ်ရှားမှုနည်းပါးတာတွေကြောင့်အများစုမှာဖြစ်နေတာပါနောက်ဆုံးတဲ့ယောဂတွေပါဖြစ်လာပြီးမိသားစုအနေနဲ့ကျန်းမာရေးဝန်ထမ်းဝင်ဖို့ဖြစ်နိုင်တဲ့ယောဂဖြစ်လို့စီးချိုသွေးချိုယောဂကိုပြည်သူလူထုထံအသိပညာပေးခြင်းဖြစ
ပြီးတဲ့အခါကျတော့ရှင်မိသားစုအတွက်ကိုအရန်ဘာတံဖြစ်တယ်နောက်တော့မိသားစုအတွက်ကုနေရမဲ့လူ2ယောက်3ယောက်ကလိုတယ်ပြီးတဲ့အခါစီချိုသွေးချိုဆေးတွေကလည်းဈေးတွေကလည်းအတွက်ကုန်ကျစရိတ်ရှိတယ်ပေါ့နော်စီချိုသွေးချိုရဲ့နောက်ဆက်တွဲပြဿနာတွေဖြစ်တယ်ဥပမာမျက်လုံးဆိုမျက်လုံးကွယ်နိုင်တဲ့အဆင်ဖြစ်နိုင်တယ်အဲနှလုံးဆိုရင်နှလုံးသွေးပုံကအင်ဖာလို့ခေါ်တဲ့ရောဂါတွေဖြစ်လာနိုင်တယ်နော်ပြီးတော့ကျွန်တော်ခြေထောက်တွေလက်တွေဖျက်ရတာကြောက်ခတ်တွေပျက်စီးတာစသဖြင့်ဒီလိုနောက်ဆက်တွဲပြဿနာတွေကတအားကြီးတယ်ဒီစီချိုရောဂါကိုတတ်နိုင်တယ်များမဖြစ်အောင်ကျွန်တော်တို့ကကြိုတင်ကာဝယ်တဲ့အနေနဲ့နောက်ပြည်သူလူထုအားဒီဟာနဲ့စီယူသေးကြနဲ့ပတ်သက်တဲ့ကျန်းမာရေးအသိပညာပေးတယ်တိဖို့လို့ဒါကြောင့်မို့ပို့ပြီးတော့ပြောပြတာဖြစ်ပါတယ်။30ကျော်လာပြီးယောဂဖြစ်တဲ့မျိုးရှိသူအဝါလွန်သူသွေးရင်းအစီရှိသူသွေးတို့ရှိသူကြောက်ခတ်ရှိသူတွေမှာယောဂဖြစ်နိုင်ခြေပိုများပါတယ်။ဒါကြောင့်ဒီယောဂကိုကာကွယ်တဲ့အနေနဲ့အစီများတဲ့အစားအစာချွတ်လွန်ငန်လွန်တာကိုရှောင်တာနဲ့လေ့ကျင့်ခန်းနေ့စဉ်ပုံမှန်လုပ်ပေးတာတွေကယောဂကို90ရာခိုင်နှုန်းမဖြစ်အောင်ကာကွယ်နိုင်မှာပါ။ယောဂရှိမရှိကိုသွေးပေါက်စစ်ဆေးရနဲ့သိနိုင်ပါတယ်။ကျန်းမာရေးသိပညာပေးတာတွေကဘုသူတာတွေပြန်ပွားပြီးယောဂတွေအကြောင်းလူလူသိအောင်ဖြန့်နိုင်လို့ထိရောက်တဲ့အစီအစဉ်ဖြစ်တယ်လို့ဆရာဝန်တူဦးကဆိုပါတယ်။အခုဒီမှာဆိုရင်တော့လာနားထောင်နေကျမ်းမာရေးဝါဒ်ပေါ့နော်ဒီနားထောင်နေသူတွေကမျိုးမျိုး NGO ဖွဲ့တွေကလည်းပါမယ်ထင်တယ်နော်နောက်မိခင်နဲ့ကလေးမျိုးသမီးတွေကစသဖြင့်အဲ့လူတွေကလည်းပါတာတွေ့ရတယ်သူတို့တွေကပါအဲ့လိုမျိုးလာနားထောင်နေဆိုတော့သူတို့တွေကတကယ်လည်းပြည်သူလူထုထဲမှာသူတို့တွေကတကယ်ပြည်သူနဲ့ထိတွေ့ပြီးအလုပ်လုပ်နေရမယ်လူတွေဆိုတော့သူတို့တွေလာနားထောင်ပြီးတော့တည်သွားတယ်ဆိုရင်ပြည်သူတွေသူတို့ကတစ်ဆင့်ဒီလိုမျိုးပြန်ပွားနိုင်အောင်ဒီဘုသူတာတွေပြန်ပွားနိုင်အောင်လုပ်နိုင်တယ်ဆိုရင်တော့ဒါထိရောက်တယ်ပေါ့နော်တော်တော်လေးကောင်းတဲ့အစီအစဉ်လို့ယူဆပါတယ်စီချိုသွေးချိုယောဂဟာ2014ခုနှစ်စည်ရင်စရာများအရမြန်မာနိုင်ငံမှာ18ရာခိုင်နှုန်းဖြစ်ပွားနေပြီးယောဂဖြစ်တာကိုသိတဲ့မြို့နယ်လူလူ900ရာခိုင်နှုန်းနဲ့ယောဂရှိနေပေမဲ့ယောဂလက္ခဏာကိုမသိတဲ့ခြေလက်နေပြည်သူ900ရာခိုင်နှုန်းရှိနေတယ်လို့ဆိုပါတယ်ကျမမေစုပါ